ထဲစင်တွေခီးထွက်သွားရဲမောင်မိုက်ခြင်းနဲ့ညာတယောက်တည်းကိုဘဝမှာသူလင်း Living a dark ခရင်နဲ့ညာခင်ခုရဲ့လာသူပြေးစီပေးမှသာပြေးလိမ့်မယ်တိမ်မဲမို့သာတို့ချက်စီ